ဒီကနေ့ဆရာထောင်ကအင်းစိန်ထောင်ကလွတ်လာတဲ့အချိန်မှာဆရာကိုလာပြီးကြုံနေတဲ့လူတွေရောအားလုံးကိုလည်းဆရာပြောသွားတာလည်းရှိပါတယ်။ဆရာတကယ်လွတ်မြောက်တာမဟုတ်ဘူးဆိုတာပေါ့နော်။ဆိုတော့ဒီကနေ့ဆရာထောင်ကလွတ်လာတဲ့အချိန်ကြီးဆရာနောက်ပြီးဆရာရဲ့ခန်းစားချက်ပြောပြပါအောင်ရှင်။ကျွန်တော်တို့ကိုမတက်ကလာပြီးတော့ပြောတယ်။အဲဒီကျွန်တော်နာမည်ကြီးမှပါတယ်လို့မယ်ပေါ့။နောက်ကျွန်တော်ရဲ့ဘေးကဒေါက်တာအကမိုးသူရဲ့ကျွန်တော်တို့နှစ်ယောက်ကအခန်းကြီးတက်ရဲ့။အဲတော့ကြုံလာဆိုတဲ့ခန်းစားချက်ကမပြောဘူးပြမပြောဘူးဆိုတဲ့ကိစ္စကဘာလို့လဲဆိုတော့ကျန်နေခဲ့မဲ့လူတွေကိုငါတို့ဘယ်လိုထားခဲ့မှာလဲဆိုတဲ့စိတ်အဲ့စိတ်ကကျွန်တော်အရင်ခံလာဥပမာဆိုလို့ရှိရင်ဒါကျွန်တော်ရင်နာအောင်ပြောတယ်တိုက်ထဲမှာပူရင်းပြည့်ရှိတယ်ပူရင်းပြည့်ပြီးတော့အကံမိုးသူပြီးရင်ကျွန်တော်အပြီးလို့ရှိရင်ကျွန်တော်ဘေးမှာဦးစိုးလေးဦးစိုးလေးပြီးရင်ကုကျော်စိုးကုကျော်စိုးပြီးရင်ဥပမျိုးသေးဟိုအနောက်ဘက်အချမ်းကိုသွားလိုက်မယ်ဆိုလို့ရှိရင်အကွန်နိုင်ငံနဲ့ဒေါက်တာစုဆန်ဖြူအဲ့ဒါကြအမျက်ကြီးရဆက်လေပြောဟုတ်ရှိရတဲ့အဲမှာမှာကျွန်တော်နှစ်ယောက်ပဲလုပ်တယ်ကြာကျွန်တော်နှစ်ယောက်ပဲလုပ်တယ်ဆိုတော့ကျွန်တော်ကဘာဖြစ်သွားလဲဆိုတော့ရှက်သွားတာကြာဝိညာဉ်သွားတာမဟုတ်ရှက်သွားရှက်သွားဟုတ်တော့ကျန်နေတဲ့လူတွေကိုကျွန်တော်တို့ဘယ်လိုခံစားခြင်းနဲ့နောက်မှထားခဲ့မလဲဒီလိုဟုတ်သူတို့ဘယ်လိုကျန်နေကြမလဲအတူတူထောင်ကျနေကြတဲ့လူအချင်းချင်းကျွန်တော်တို့လွတ်မြောက်တဲ့လွတ်သွားတယ်။ကျန်တဲ့ဟောဥယောက်ကျန်နေတယ်ဆိုတဲ့ခံစားချက်ကသူတို့ကိုကျွန်တော်တို့လက်ပြမတတ်ဘူး။ဒါနံပါတ်၄ချက်။နံပါတ်၄ကျွန်တော်တို့တိုက်အဲ့ဒီဟိုပေါ့ဗျာတိုက်ကျွန်တော်တို့တိုက်ခဲမှထားတာပေါ့။တိုက်ကနေပြီးဒီဘက်တကူထွက်လာတယ်အဆောင်။အပြင်မှာကလေးတွေကိုကျွန်တော်တို့တွေ့ရတယ်။ကလေးတွေကိုတကားကနေပြီးတန်းတန်းရားနေကြတော့တွေ့ရတယ်ပေါ့။အဲ့ဒီမှာဆက်တဲ့စကူနဲ့ဆက်ရတဲ့ကလေးတွေကကျေလို့လွတ်သွားတာကိုဝင်လာတယ်ကျေလို့လွတ်သွားတာဝင်လာတယ်ဆိုပြီးတော့ကျွန်တော်တို့နှုတ်ဆက်ကြ။ဒါကျေလို့လွတ်သွားတာကိုဝမ်းသာတယ်လို့ပြောတယ်သူတို့ရဲ့မျက်လုံးတွေထဲမှာမျက်ရည်ဝိုင်းနေတယ်။အဲတော့သောတော့ကျွန်တော်တိုက်ထဲမှာကြံနေတဲ့ကိုယ့်ရောက်ရဲ့မိသားစုကြီးကဆရာရဲ့ဟောကျမမောင်ကျမယောက်ျားဟောကျမအဖေမပါဘူးလားလို့ပြင်ကျွန်တော်ရောက်ရင်လို့မေးတယ်ကကျွန်တော်ဘယ်လိုရှင်းရမလဲ။ဟောသူတို့ကတော့ဘယ်နည်းပြန်လေးလို့သူတို့ကတော့ဒါစင်းင်းမြဲမှာပါလို့ကျွန်တော်ဘယ်လိုပြောမလဲ။တော့ဟိုကလေးတွေရဲ့မိသားစုတွေကအပြေရောက်လာတဲ့အခါဆရာရဲ့ကျမသားလေးအခုတည်းကမလို့သေးဘူးလားကျမသမီးလေးအခုတည်းမလို့သေးဘူးလားကျွန်တော်ဘယ်လိုရှင်းရမလဲ။တော့ကျွန်တော်ကဒီနေ့ကျွန်တော်ကိုထောင်ထဲကလှုပ်လိုက်တာကိုပြောသလားဆရာဘယ်လိုခံစားရလို့မေးနေကျွန်တော်ရှက်တယ်ဗျာ။နောက်တစ်ချက်ဒီနေ့ကလွတ်လပ်ရင်းနေလူလာရင်းนี่လူနေမျိုးမှာလူကြီးอ่ะခိုးရင်းငဲ့ဒီဟောညာပြောမှာဆိုရင်တောင်ញိုင်နေอ่ะဖမ်းရတဲ့ကလေးဆန်တွေကိုစုတ်ကြတယ်ငါးကြီးစုတ်ကြဒါပေမဲ့ဘာဖြစ်လို့အဲ့ထောင်ထဲမှာရှိနေတဲ့ကလေးတွေသူတွေအဲ့ငားရငားတွေမထွက်တာလဲဘာလို့မထွက်နိုင်လဲကျဲဟိုကလေးဆန်လေးတွေကဘယ်တနာကြီးอ่ะခေါင်းလဲကလေးရဲ့တနာကြီးမကောင်းဘူးနောက်ဆရာအဲ့ဒီထောင်ကအဲ့လိုလွတ်ဖို့ဖြစ်လာတဲ့အချိန်ဒီမှာနောက်ဆရာပြောသွားတယ်မှာလေဒီလူငယ်တွေကဆရာကိုထောင်ထဲမှာရှိတဲ့လူငယ်တွေကဆရာဝိုင်းပြီးနှုတ်ဆက်ကြတယ်အခုအဲ့ဒီထောင်ထဲမှာရောလူငယ်တွေဘလောက်များများတွေ့ကြရလဲလူငယ်တွေရဲ့အချိန်မျိုးဘလို့တွေ့ကြရလဲဆရာအပထမတော့ကလူငယ်တွေကကျွန်တော်ပြောရယ်တစ်ထောင်ကျော်ရှိတယ်ဗျအဲနောက်ပိုင်းကျတော့ဟိုဘက်ထောင်ရှိတယ်ဒီဘက်ထောင်ရှိတယ်ပေါ့ဗျာအဲ့လိုဖြစ်သွားတဲ့အခါကျတော့လူငယ်အခုလောလောဆယ်ဆိုရင်200ကျော်300နီးနီးလောက်ကျန်ပေတယ်နဲပထမလူငယ်တစ်ထောင်ကျော်ရှိကြတယ်ကဒီလူငယ်ကြီးကကျွန်တော်နဲ့အများအားဖြည့်တွေ့ကြဗျာ။ဟောဖြည့်တွေ့တယ်ကျွန်တော်တို့ဆုံရတဲ့အချိန်မှာသူတို့သိကျင်တာတွေမေးတယ်သူတို့ဆွေးနွေးတယ်ပေါ့နော်။အဲကျွန်တော်အထူးသဖြင့်သူတို့သိကျင်တာကဒီ civic education လို့ဟာမျိုးအသိဉာဏ် sharing လုပ်တာမျိုးသူတို့ကသိကျင်ကြတယ်။အဲ့တော့ကျွန်တော်ကလည်းဒါလေးတွေကိုကျွန်တော်သူတို့ရှင်းပြပေးတယ်။အဲ့တော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကသူတို့ရဲ့အကူအညီတယောက်လို့ဖြစ်တယ်။ဟိုတချို့ကနေတဲ့နေရာကဟိုတခြားအဝေးကြီးမှာအဲ့မဲ့ရန်ကုန်မှာလာပြီးကြောင်းတင်ရင်းနဲ့အလုံးလုံးနေရင်းနဲ့ဒီလိုဖြစ်ပြီးရန်ကုန်မှာထောင်ကျတဲ့အခါမိဘတွေကပြည်စည်းတွေပါပြီးပြောမှလည်းထောက်ဝင်စားမပို့နိုင်ဘူးအဲ့လိုကလေးမျိုးတွေကိုကျွန်တော်တို့ပို့လာတဲ့ထောက်ဝင်စားတွေကနေညှဝေပြီးကျွန်တော်ကအငြင်းတမ်းပေးတယ်ဆိုတဲ့အခါကျတော့အဲသူတို့ကကျွန်တော်တို့ကိုအဲ့ဒီအပေါ်မှာလည်းပဲချစ်ခင်လေးစားမှုရှိတယ်အဲ့တော့ပြောမှလို့ရှိရင်ကသူတို့အတွက်ကျွန်တော်တို့ကဟိုရက်တီပြီးတော့နေတဲ့အကူကြီးတွေပေါ့အဲ့ဒီတော့ကျွန်တော်တို့လွတ်သွားတဲ့အတွက်ကြောင့်မို့လို့သူတို့ဝင်တာ။ဒါကဘယ်လဲဆိုတော့သူတို့ကြံခဲ့ရတယ်ကျွန်တော်တို့မရှိတော့ခင်ဗျသူတို့ကြံခဲ့ရမှာ။သူတို့ချစ်တဲ့လူတယောက်
သူတို့နားမှာမရှိအောင်ဆိုသူဝင်းနေမှာပေါ့ဒီလူထွက်သွားတဲ့အခါမှာသူတို့ဘယ်လောက်ခံစားရမလဲဟောသူတို့မိဘတွေနေတယ်သူတို့တစ်ခါမှမတွေ့ရဘူးလေအခုသူတို့နှစ်နှစ်ဟောနှစ်နှစ်ဆိုတဲ့အချိန်ကာလမှာသူတို့ထောင်ထဲရောက်နေတာမိသားစုနဲ့တွေ့ဝင်မရဘူးအဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ထွက်သွားတယ်ဆိုထွက်သွားတယ်ဆိုတဲ့အခါမှာဝင်းလာပါတယ်ဆိုတာကသူတို့ပြဿနာကနေပြောပြီးမယ်သူတို့အရန်ဝင်းနေတယ်သူတို့အားနေတယ်ဆိုတာကျွန်တော်တို့မြင်ရတယ်လေဘယ်ကျွန်တော်တို့စိတ်ကောင်းနိုင်မလဲ